ကြီးကြာမှာလေဘာလို့ဆိုအမကြီးကသူများတဲ့လက်ဈေးချော့ပေးတယ်ဒီကြားထဲမှာမှာအမအလူတဲ့အတွက်ကိုလည်းထတ်ထည့်ပေးတယ်မလူတဲ့ရင်ဈေးရောင်းဆိုသလိုပေါ့လေအဲ့လိုကုသိုလ်လည်းရဝင်လျောက်ပါကောင်းပြေတို့ဘသူတို့ဆိုတာသူတို့အမရဲ့လက်ဆွဲတွေသူတို့အန်တီဝတ်တုတ်အဲသူတို့အဲ့လိုလေးဆိုအန်တီဝတ်တုတ်လို့ပြောလိုက်ရင်မဆိုင်နေရသူတို့တွဲမိတာပေါ့မနေ့ပြန်ကြရင်သားလေးကသွားပြန်ရမှာ M6 ကိုပေါ့နော်သွားပြန်တဲ့ခါကျတော့မေရတော့ခွန်အားပေးတာပေါ့ဟိုလဲကြနေတဲ့အချိန်တုန်းကတော့သူပြန်ထနိုင်သေးတာပဲအခုမက်ပြန်မက်လာတဲ့အချိန်မှာသူပို့ပြီးကြိုးစားဖို့ဖေးရဲ့လုပ်ဒီလုပ်ကိုပဲကိုပဲကိုဒီပဲလှုပ်လာခဲ့တာခါကျတော့ဖေးကတက်ကြီးသွားပြီလေတက်ကြီးတော့မလုံနိုင်တော့လုံနိုင်တဲ့ခါကျတော့ဒါအဖေးရဲ့အမွေပေါ့ကိုရင်းမိသားစုလည်းဒီအဖေးရဲ့ပေးထားတဲ့အမွေနဲ့ပဲပညာမွေတော့ကိုကမရတော့ဒီဥစ္စာအမွေလေးပေါ့ဒါနဲ့ပဲအခုကိုရင်းလည်းအသက်မွေးဝမ်းကြောင်းပြူတာပေါ့ဒီမှာလေအဲ့လိုလေးပေါ့ဖေးလက်ထက်တုန်းကနာမည်ကြီးထားကိုလက်ထက်ကျမှနာမည်ပြက်လို့မဖြစ်ဘူးလေအဲ့တော့ကိုက quality ကိုတော့ထိမ့်ပြီးလို့ရတာပေါ့ဒီမှာလေအဲ့လိုလေးပစ္စည်းရော့သွားတယ်ကိုပထမမူလလက်ရာနဲ့နောက်စားတဲ့ခါမတူတဲ့ခါကျသူတို့သိမှာပဲလေအဲ့တော့ကိုကပစ္စည်းကိုမရော့ဘူးညီမလေးရယ်ကိုရဲ့မူလလက်ရာအတိုင်းလေးပဲလုပ်ပေးကြတယ်သူထက်နေကြအတိုင်းကိုပဲထည့်တယ်အခုဆိုပိုတောင်းထည့်ပေးတယ်ဘာလို့ဆိုကုန်သိန်းတို့ကြည့်တဲ့ခါကျသူတို့ခင်ဗျဝယ်စားရတာဈေးနည်းနည်းများလာတယ်များလာတဲ့ဟာနဲ့သူထိုက်တန်အောင်မရအကောင်းဆုံးလုပ်ပေးပါတယ်အဲ့လိုဒီကံဘုတ်ကတော့ညီမလေးရယ်အခုသူအချိန်ခါနဲ့သူပေါ့မိုးရင်းကြတော့အများကြီးလုပ်လို့မရဘူးလေနွေရာသီကြရင်တော့အစုံပေါ့ပစ္စည်းမျိုးစုံပေါ့အဲ no strawberry chocolate ဒူးရင်ပေးဘူးပေါ့သူတို့လိုချင်တဲ့ဟာအကုန်ရအောင်လုပ်ပေးထားတာပေါ့အဲ့လိုမျိုးပေါ့ဒါဒီဆိုင်မှာအစားအသောက်တွေအများဆုံးအောင်ပါလေးတွေဖြစ်နေမှာအများဆုံးကတော့ဒီကဖာလူဒါပေါ့ဖာလူဒါရေဟိုကရေခဲညက်ပေါ့နော်ဒိုမီနိုအဲ့သုံးမျိုးကတော့လူစားတော်တော်များပါတယ်သူကချစ်ထားပြန်ရင်လည်းမကောင်းညီမလေးရဲ့အမဆိုရင်လိုအပ်တော့မှချစ်အခုနောက်ပါရင်းနှီးမဆိုအမတို့ဒီလိုစိန်ခလုံးနဲ့ချစ်တယ်ဒါပေမဲ့အခုဒီလိုမျိုးလေးဟိုကောင်းချင်းမောင်းနေစားတဲ့လိုမျိုးလေးချစ်တဲ့ခါကျတော့အရသာလေးကပို့ပြီးတော့စားကောင်းတယ်နောက်လက်လက်ဆက်ဆက်ချစ်တဲ့ခါကျတော့သူ့ရဲ့အရသာလေးကအုံးသီးရဲ့အရသာလေးကိုစိတ်နေတာပေါ့အဲ့လိုလေးရတာပေါ့အမြင်လေးလည်းလှတာပေါ့အဲ့လိုမျိုးအရင်တော့ကတော့အဖေချီမဆိုဒီရိုးတမ်းမဲ့လောက်အခုကကိုကကိုရဲ့ဒီဆိုင်ရဲ့ပိုင်ရှင်ဖြစ်လာပြီဆိုတော့တာဝန်ကြီးတာပေါ့အခုကိုမအားလက်လို့တူကပြင်ပေးမယ်ဆိုတဲ့အခါကျရင်တော့မှပဲဩအလေးရမှာမိပါမလားကိုရဲ့စိုးရိမ်မှုပေါ့အဲ့တော့အများကန်းကိုကကြည်ရတယ်လေဟောဆိုတော့တခုခုလိုအပ်ချက်ရှိသွားမှာစိုးတဲ့အတွက်ဒါပေမဲ့အများဆုံးအဖြစ်ကမကြီးကကိုယ်တိုင်လုံးမကြိုက်တာဆိုတော့ကိုကိုယ်တိုင်ပဲပြင်ပေးတာများတယ်ရံဖက်ရံကမအားလက်တဲ့အခါမှသာပြင်ပေးသူများကိုပြင်ခိုင်းတာပေါ့နော်အဲ့လိုဟောအမအများကန်းဥသိတယ်ဆိုတော့ခုနကပြောသလိုပေါ့သူများနဲ့မလွှဲကျင်ဘူးလွှဲလိုက်လို့တခုခုဖြစ်သွားရင်ကိုနာမည်ပြက်မယ်နောက်ကိုကစံမှာလည်းလိုအပ်ချက်တွေရှိမှာဆိုလို့အဲ့ကြောင့်အမအဆိုင်မှာအမြဲထိုင်တယ်ဟိုအရေးကြီးကိစ္စရှိမှတာအမအပြင်းသွားတယ်အဲအချိန်မှကြံခဲ့တဲ့ခါကြလို့ရှိရင်လည်းဘေးလူမရှိဘူးအမရဲ့အမျိုးသားပေါ့အမမျိုးသားကလည်းအမတင်ပေးထားတော့တထက်တက်တယ်သူကိုယ်တိုင်ပြင်ပေးတာပေါ့အဲ့လိုတယောက်တလဲပေါ့တယောက်တလဲထွက်ကြရတာပေါ့ပြင်အော်ဒါကတော့သူတို့အမအများသောအားဖြင့်အမလိုင်းပေါ်မှာနည်းနည်းလေးနာမည်လေးရှိတဲ့ခါကြတော့အမဖုန်းလေးနဲ့ဆက်ပြီးတော့မှားကြတယ်အခုမနေ့23ရက်နေ့ဆိုတီတကူတီကူမျက်စိကြောင်းသွားဆိုသူကလာတိုင်းမာရေးချီရပဲမှားတယ်ဖော်လို့တာလေအဒီကိုဆရာဝန်ကြီးတွေနဲ့ဒီပေါ့နော်ဟွာတွေအတွက်ကိုဖုန်းကြီးတွေအတွက်ကိုတီးသန့်အမြဲတမ်းလာတိုင်းအမကြီးကြာမှားတယ်ဘာလို့ဆိုတော့အမကြီးကသူများတဲ့လက်ဈေးချော့ပေးတယ်ဒီကြားထဲမှာမှအမအလူတဲ့အတွက်ကိုလည်းထတ်ထည့်ပေးတယ်မလူတဲ့ရင်ဈေးရောင်းဆိုသလိုပေါ့လေအဲ့လိုကုသိုလ်လည်းရဝင်လဲဝါသမအများဆုံးဈေးကိုချော့ပေးတယ်
5000ရောက်အမ4000နဲ့လောက်ပေးတယ်ဒီကြားထဲမှာအမမျက်စိခွဲတဲ့လူနာရတဲ့ဘက်မှာထပ်ပြီးတော့ကုသိုလ်ပြုထပ်လှူတယ်ပေါ့အဲ့တော့သူကလည်းကိုယ့်အချိန်မှာအမြဲတမ်းမှာတယ်ကောင်းကောင်းမောင်းနဲ့လောက်ပေးတဲ့ခါကြတော့လေအဲ့လိုမျိုးပေါ့အလူအတွက်ဆိုရင်ညီမလေးရေကဲမုတ်ဆိုရင်တော့သူက2ရက်လောက်တော့ပေါ့ဥမာတနင်္ဂနွေလေးလုံးမယ်ဆိုရင်မာရုတ်တောက်ကြနေလောက်ကြိုးပြောလေမာရုတ်ကရေကဲမုတ်ကဘူးလို့ကူးမရဘူးလေအခု order ဖြစ်တဲ့အတွက်မာရုတ်က order ကိုကြတော့ special ပေါ့တီးဆန်းလောက်ပေးတာပေါ့ရောင်းနှန်းနဲ့မတူအောင်တေချာလောက်ပေးရတာပေါ့ဖော်လိုတာတော့ဘာလို့မှားမယ်ဆိုရင်တော့သူကတစ်ပတ်လောက်ကြိုးမှားတာပေါ့အဲ့လိုမျိုးအော်မိင်းတောင်လည်းပြောပြောတာပေါ့သမီးရဲ့နောက်ပြီးတော့အခုအန်တီလုံနေတဲ့လုံကလည်းကိုသားလေးတွေအတွက်ပဲလေသူတို့အတွက်ပဲဒီကြားထဲမှာမှသူတို့ကလိန်ပါတယ်မိဘကိုလည်းဟိုသူတို့အတွက်ကိုပုံကြစိတ်မရှိဘူးသူတို့ဘာသူတို့ရှာပွေးနိုင်တယ်နောက်ပြီးရသမျှကိုလည်းမအေအတွက်နောက်ပြီးဒီကြားထဲမှာမှကိုသားလေးတွေကနိုင်ငံကျော်လေးတွေဖြစ်နေတယ်ဟိုလိန်မရေးချမ်းရှိတယ်ဆိုတော့ကိုကပို့ပြီးတော့ဝမ်းသာတာပေါ့ supporting တော့ကိုသိပ်မပေးရပါဘူးသူတို့ကတော့ကိုကိုပြန်အောင်ပေးနေပါသေးတယ်ဟောအမနဲ့ပြန်ကြရင်သားလေးကသွားပြန်ရမှာ M6 ကိုပေါ့နော်သွားပြန်တဲ့ခါကျတော့မေရတော့ခွန်အားပေးတာပေါ့ဟိုလဲကြနေတဲ့အချိန်တုန်းကတော့သူပြန်ထနိုင်သေးတာပဲအခုမက်ပြန်မက်လာတဲ့အချိန်မှာသူပို့ပြီးကြိုးစားဖို့အဓိကတော့ကြိုးစားဖို့မှားတာပေါ့ဘလို့ပဲဖြစ်ဖြစ်စိတ်တက်မကြဘူးကြိုးစားရမယ်အဲ့လိုမျိုးကမှားတာပေါ့သားကိုတော့အဲ့လိုမှားတာပေါ့ဟိုကလည်းမေအမေအတွက်ပဲကြိုးစားပါမယ်သူကအမြဲတမ်းပြောပါတယ်ဟောရှိပါတယ်ဟိုအကြီးကောင်ဟိုလေလှုပ်ပေးဖို့အစီအစဉ်တော့ဆွဲထားပါတယ်သူတို့ကိုလေဟောဆိုတော့ဒါကမီယိုဖလာလေနောက်ပြီးတော့မတိမ်ကောလည်းမတိမ်ကောနောက်ပြီးဒီလိုအစားအသောက်လုပ်ငန်းဆိုတာအမြဲတမ်းသူကဟိုရရှိနေတဲ့ဟာလေတချို့အလုပ်တွေဆိုနားရတာတော့ဒါကကြတော့စားအသောက်ဆိုလူတန်းကစားနေတာပဲလေစားတဲ့ခါကျတော့ဘာဖြစ်ဖြစ်ဒီလုပ်ကအမြဲတမ်းမရိုးသွားဘူးပေါ့အဲ့လိုမျိုးပေါ့အဲပါပါလေအလက်လေးဆိုလည်းသူကပြောတယ်သူတစ်ချိန်ကြလို့ချင်းအမေလုပ်ကိုသူလုပ်မယ်အဲ့လိုမျိုးသူပြောတယ်ဒါပေမဲ့အမေထက်တောင်သူလုပ်ပြမယ်ဆိုတော့ပြောပါသေးတယ်အဲ့လိုမျိုးလေဟောဝမ်းသာတာပေါ့ကွာသားရီကပြောတယ်အမေကိုနားသိချင်းပြီအဲသူကအဲ့လိုမျိုးတောင်ပြောတယ်သားတို့ပဲလှုပ်ကြွေးကျင်တယ်အဲ့တော့အခုအမေပင်ပန်းတုံးလေးကိုခဏလေးပြီးရင်တို့ကဒီလုံငန်းဦးစီးပြီးလုပ်မယ်အဲအဲ့လိုမျိုးပေါ့အခုတော့တို့ငယ်တဲ့ရွယ်တဲ့အချိန်မှာတို့ဝါသနာပါလေးကိုအရင်မောအမားပေးလုပ်ခိုင်းရတာပေါ့အဲ့လိုမျိုးအဖိတ်ခေါ်ပါတောင်းကလာစားတိုင်းအမားဆိုင်ကြရင်ဘလို့တိလဲဆိုတော့ကိုလာသိန်းနေရာရှိကြတော့လေဒါပေမဲ့ तू ကအန်ဒီဝတ်တုတ်ဆိုလို့ရှိရင်တို့ကအဲအမားရဲ့ဆိုင်လို့တိတယ်အမားအန်ဒီကဝဝတတုတ်လေးဆိုတော့ပေါ့နော်ဟိုမင်းသားကောင်းပြေတို့ဘသူတို့ဆိုတာတို့ကအမားရဲ့လက်ဆွဲတွေတို့ကအန်ဒီဝတ်တုတ်အဲတို့ကအဲ့လိုလေးဆိုအန်ဒီဝါတုတ်လို့ပြောလိုက်အမားဆိုင်နေရသူတို့တွဲမိတာပေါ့စားတိုင်းမှတ်တိုင်းပေါ့တောင်းကလာပါသူမင်္ဂလာလန်းပေါ့စားတိုင်းမှတ်တိုင်းပေါ့စားတိုင်းမှတ်တိုင်းတက်တက်မှရှိပါသူတို့ကအမားကထမင်းရှင်နေပါဘာဖြစ်ဖြစ်လေဈေးရောက်စားပေးမယ်လို့လည်းဒီကတမားကိုအားပေးလို့သာကိုဒီလိုမျိုးလေရက်တည်နိုင်တာပါအဲ့တော့အမားအမြဲတမ်းသူတို့မြစ်တာလဲပို့ပါတယ်ဖျားရှိကိုတိုင်းနဲ့လေကိုကျမပါချမ်းသာပါကကြီးသုံးမလဲကြော်လာနိုင်ပါသေးအမြဲတမ်းမြစ်တာပို့ပေးပါတယ်ဈေးကအမားအများကြီးမတက်ထားဘူးမနှစ်ကလည်း2000အမားရေကန်းဘုတ်ကတော့လုံးဝမတက်ထားဘူးဒီဈေးပဲဒီဈေးပဲရောင်းထားတယ်သူများကြီးတက်ထားမှာမမတက်ထားဘူးအဲကျန်တဲ့ဟာလေးကတော့နည်းနည်း900လောက်စီတယ်ပဲတက်ပါတယ်ညီမလေးရဲ့အဲအဲ့လောက်ပဲတက်တယ်ကျေးဇူးတင်ပါတယ်အမားအခုလိုမျိုးလာပြီးမေးပေးတဲ့အတွက်